စစ်ကောင်စီရဲ့ရခိုင်ပြည်နယ်လူမှုရေးဝန်ကြီးဦးအောင်မျိုးဦးဆောင်တဲ့အဖွဲ့ကဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနမြို့ကိုရောက်နေပြီးတော့ NND အစိုးရလက်ထက်ထဲကမြန်မာပြည်ပြန်ဖို့စည်ရင်ပေးထားတဲ့ဒုက္ခသည်တထောင်ကျော်နဲ့ပတ်သက်ပြီးတော့စီစစ်နေတာလို့ဒုက္ခသည်တွေကပြောပါတယ်။မတ်လ15ရက်နေ့မှာရိုဟင်ဂျာမိသားစု29စုကလူဦးရေ100နီးပါးကိုရခိုင်ပြည်နယ်မှာနေထိုင်တဲ့နေရာနဲ့အမှန်တကယ်နေထိုင်ခဲ့တာဟုတ်မဟုတ်သိနိုင်ဖို့အဲ့ဒီရွာအနီးအနားမှာရှိနေတဲ့အရာတွေကိုမေးမြန်းခဲ့တယ်လို့ဒုက္ခသည်တွေကပြောပါတယ်။ဒါအပြင်မြန်မာပြည်ကနေဘင်္ဂလားဒေ့ရှ်ကိုထွက်သွားတဲ့အချိန်မှာသားသမီးဗနက်ဦးရှိတယ်လဲဆိုတာနဲ့ဘင်္ဂလားဒေ့ရှ်ကိုရောက်ချိန်မှာတော့နောက်ထပ်သားသမီးဗနက်ဦးထပ်မွေးတယ်လဲဆိုတဲ့အချက်အလက်တွေကိုမေးမြန်းခဲ့တယ်လို့ဒုက္ခသည်တွေကပြောပါတယ်။ကော့ဆက်ဖ်ဇာခိုင်ကုတုပါလောင်ဒုက္ခသည်စခန်းကရိုဟင်ဂျာဒုက္ခသည်တဦးဖြစ်တဲ့ကိုအောင်မြိုင်ကစစ်ကောင်စီရဲ့ဘင်္ဂလားဒေ့ရှ်ခရီးစဉ်ဟာနိုင်ငံရေးအမျက်ထုတ်မှုတစ်ခုသာဖြစ်တယ်လို့ပြောပါတယ်။ဒီချောင်းနီခါလာမှာလူတထောင်ကိုပဲလာပြီးတော့စီစိုက်နေတယ်ဆိုတာဒီပြီးတော့လက်တွဲစီစိုက်နေတယ်ပြင်ခေါ်မယ်သူတို့ပြောနေတယ်ဆိုတာကဒါကတော့ယူသားတဲ့စိတ်တဲ့နဲ့လာလောက်နေတာမဟုတ်ပါဘူးစီစိုက်မယ်ဆိုလို့ရှိရင်လူဒီမှာကူးတင်ရှိတယ်အခွန်လုံးကိုစီစိုက်ပေါ့အရင်ဆုံးသူတို့ငားရင်းနေမယ်ရှောင်းရင်းနေမယ်သူတို့ကနိုင်ငံတကာစီတော့ကမူရအောင်ဒီကိစ္စကိုဟန်ပြနေနေပဲလောက်နေတာနိုင်ငံအမြဲထောက်နေတာပဲအမှန်တကယ်ဒုက္ခသည်တွေကိုနေရပြန်စီလိုတယ်ဆိုရင်မူလနေရတွေမှာနေအိမ်ကြောင်းလမ်းစေးအစရှိရမြို့ပြအင်္ဂါရက်တွေနဲ့အညီလိုအပ်တဲ့အစအဦးတွေကိုစောက်လုပ်ပြီးစီးပြီးဖြစ်ရမယ်လို့ရိုဟင်ဂျာအရေးလှုပ်ဆောင်သူတွေကထောက်ပြပါတယ်စကောင်စီဘက်ကတော့ပြန်လာမဲ့ဒုက္ခသည်တွေအတွက်ဂျားစခန်းတွေဖြစ်တဲ့ငခုရနဲ့လှဖိုးကောင်ပြန်လဲလက်ခံရေးစခန်းနှစ်ခုကိုပြင်ဆင်ထားတယ်လို့ဆိုပါရယ်ဒုက္ခသည်တွေကတော့မြန်မာနိုင်ငံကိုပြန်ပြီးတော့ဒုက္ခသည်စခန်းတွေမှာထပ်နေထိုင်ဖို့စိတ်ဆန္ဒမရှိဘဲမူလနေရပ်ကိုသာပြန်ဖို့ဒီဇိုင်းမမတ်တောင်းဆိုနေကြတာပါ2018ခုနှစ်ကတည်းကဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနမြို့ကဒုက္ခသည်စခန်းကိုရောက်နေတဲ့ရိုဟင်ဂျာဒုက္ခသည်ဦးတင်မာဝင်းကနိုင်ငံသားဖြစ်ခွင့်နဲ့မူလနေရပ်ပြန်ခွင့်မရရင်ပြန်มาမဟုတ်ဘူးလို့ပြောပါတယ်ကျွန်တော်တို့တောင်းဆိုကြရတယ်။အပြောင်းအမင်းဘယ်လိုဟင်ကြမပြန်မမဟုတ်ဘူး။အလိုစင်တာဘာရှိလဲအဲ့ဒါဘယ်တော့မှမရမရှိပါဘူးကွ။မိမိခြေရောမိမိနေရမှာပြင်လဲနေရချတ်ထပ်ပြီးတော့နေတိုင်းကွာရရပုလို့ရတယ်။တမနိုင်ငံတော်မှတမက်တာရနိုင်ငံအခွင့်အရေးကိုရပုလို့ရတယ်။အဲ့ဒါနိုင်ငံကိုရတော့ကျွန်တော်ပြန်ပတ်ဆင်ပါဘူးကွ။ရခိုင်ပြည်နယ်ကောင်စီပြောခွင့်ရပြည်နယ်ဥရေချုပ်ဦးလသိန်းကတော့ဒုက္ခသည်တွေကိုပြန်လက်ခံဖို့မြန်မာဘက်ကစနစ်တကျဆောင်ရွက်ထားတာကိုနိုင်ငံသားတန်အမတ်တွေကိုပြသထားပြီးဖြစ်တယ်လို့ပြီးခဲ့တဲ့ရက်ပိုင်းကပဲ RFA ကိုပြောထားပါတယ်စစ်ကောင်စီရဲ့ပြည်အောင်စုဝင်ကြီးဦးကိုကိုလိုင်းကမတ်လဒုတိယအပတ်ကရခိုင်ပြည်နယ်ခီးစဉ်အတွင်းတရုတ်အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကတန်ယုံအကြီးအကဲတွေကိုဂျာစခန်းပြင်ဆင်ထားတာတွေကိုလိုက်လံပြသခဲ့ပါတယ်နိုင်ငံသားဖြစ်ခွင့်အပါဝင်နင်းနာဆုံးရှုံးခဲ့မှုအတွက်တိတိကျကျအာမခံမှုတစုံတရာမရှိဘဲစစ်ကောင်စီကပြန်ခေါ်ဖို့လုပ်တာဟာစိုးရိမ်စရာပဲလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ရိုဟင်ဂျာအရေးအကြံပေးအဖွဲ့ဝင်ဦးအောင်ကျော်မိုးကပြောပါတယ်ဒီလူတွေခေါ်ပြီးတော့ဒုက္ခသည်စခန်းမှာဘယ်လောက်ကြကြနေရမလဲဘယ်လိုပုံစံမျိုးနဲ့သူတို့ရဲ့ဒီငွေနေရာကိုပြန်သွားမလဲဆိုတော့ဒုက္ခသည်တွေကိုပြန်လည်ဆွေးနွေးကြတာမရှိဘူးသူတို့ကိုခေါ်ပြီးတော့မင်းတို့တဲရွာလည်းရခိုင်ပြည်မှာနေခဲ့တယ်စသဖြင့်ပေါ့မိကုန်းတစ်ခုသုံးခုမေးပြီးတော့လက်ပွေနေခိုင်တယ်ပြင်ပြန်လွတ်လိုက်တယ်ဆိုတော့ဟိုပုံစံမျိုးလေးကျွန်တော်တို့ဒုက္ခသည်တွေကပြောပြတာရှိတယ်ဒီဒုက္ခသည်တွေပြန်လာခြင်းနဲ့စိတ်ဆန္ဒကရှိပြီးပြန်ဒီကတရားမျှတမှုနိုင်ငံသားချစ်ခွင့်ရရှိမှုပေါ့နော်ဒီစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာပျက်စီးဆုံးရှုံးမှုပေါ်မှာအင်းနာကြီးတစုံတရာရရှိမှုဒါတွေကအမတန်ရေးကြီးတယ်အဲ့ဒါကြီးကဘာမှရေးရတတိကြီးချက်ဘာမှမပြောဘူးနဲ့ပြန်ခေါ်ဖို့ကြိုးစားရတယ်ဆိုတာကတော့ဒါဆိုရင်ကြာကောင်းတယ်လို့ရဖြစ်တယ်ပေါ့နော်စကောင်စီကစီစစ်ပြီးတော့မြန်မာနိုင်ငံမှာအမှန်တကယ်နေထိုင်ခဲ့သူတွေဖြစ်မယ်ဆိုရင်နိုင်ငံသားစီစစ်ခံမဲ့လုပ်ငန်းတွေကိုဆက်လက်လုပ်ကိုင်မယ်လို့ပြောထားပါတယ်။ဒုက္ခသည်တွေဘက်ကတော့အမှန်တကယ်နေထိုင်ခဲ့သူတွေဖြစ်ပြီးတော့အဖေအမေအဖိုးအဖွားမှာအမျိုးသားမှတ်ပုံတင်ကပ်ပြားရှိမယ်ဆိုရင်တခြားတိုင်းသားတွေနီးတူရိုဟင်ဂျာတွေကိုလည်းနိုင်ငံသားဖြစ်ခွင့်တန်းပေးဖို့လိုအပ်တယ်လို့ပြောပါတယ်။မြန်မာဘင်္ဂလားဒေ့ရှ်အစိုးရအစီအစဉ်နဲ့နေရပြန်ဖို့စီရင်ပေးထားတဲ့ရိုဟင်ဂျာဒုက္ခသည်1140
ရှိပြီးတော့ဘယ်အချိန်နေရပြန်ပို့နိုင်မယ်ဆိုတာမသိသေးဘူးလို့ဘင်္ဂလားဒေ့အစိုးရရဲ့ဒုက္ခသည်ကယ်ဆယ်ရေးနဲ့နေရပြန်ပို့ရေးကော်မရှင်နာယုံပြောရေးဆိုခွင့်ရှိသူက Reuters သတင်းဌာနကိုပြောထားပါတယ်။အဲ့ဒီ1140ထဲမှာ931ယောက်ရဲ့အချက်အလက်တွေကိုစစ်ဆေးအတည်ပြုပြီးဖြစ်ပေမဲ့429ယောက်ရဲ့စီးရင်တွေကိုစီစစ်နေသေးပဲလို့သူကဆိုပါတယ်။ဒါအပြင်ဘင်္ဂလားဒေ့အစိုးရကတော့အဲ့ဒီဒုက္ခသည်တွေကိုနေရပြန်ပို့ဖို့အဆင်သင့်ဖြစ်နေပြီလို့ပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာမြန်မာနိုင်ငံကနေထွက်ပြေးခိုလုံနေကြတဲ့ဒုက္ခသည်9သိန်းဝန်းကျင်ရှိတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့စီးရင်တွေအရသိရပါတယ်ရှင်။ကျွန်မဝေမာထွန်းမှာဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC ကနေတင်ဆက်ခဲ့တာပါရှင်။